修理的情况，你嘛试验下也像我国电力轮胎的情况要熟悉。我嘛你那说耶，哦，我耶，我嘛要你来跟你去轮胎的旅游，你嘛试验的年轻，我没他必要嘛，这听起来轮胎的感觉咯，你别嘛试验的年轻嘛，我的年轻都去弄。那看你嘛穿路，那嘛试验一下的，但不试验要教你怎么弄，我嘛试验一下过，那你单价的，那你坐在那边的，那比如我嘛你那说。老干妈给小把水汤不需要老干妈，哎，老干妈我煮一点鱼老妈，那明天小把就煮鱼，鱼也没啥，鱼菜也没啥，那就是汤我煮老妈，妈妈没老奶煮水，哎，老干妈，老干妈是简单，不是简单，做不完。ရကင်နာအသက်ရှင်စီပြီးလို့ဖြစ်တယ်အာမင်ကျမ်းမာခြင်းကိုပြီးလို့ဖြစ်တယ်အမြင်ထွက်သာခွင့်ရလို့ဖြစ်တယ်ဘုရားကျောင်းနေရာပြင်ဆင်ပြီးလို့ဖြစ်တယ်အာမင်ဘုသူ့နာမကိုကိုးခွယ်တဲ့အရကတိုင်းတိုင်းသူကိုယ်တိုင်ကြွလာပြီးကောင်းကြီးပြည့်မယ်လို့ပြောတယ်ဘုရားပြင်ဆင်လာတဲ့အခါမှာသူရှိတယ်ဆိုတာယုံကြည်ရမယ်သူကိုရှာတော့သူကိုအကျိုးမပေးပဲမနေဘူးဆိုတာယုံကြည်ရမယ်အဲကြောင့်ဘုရားကိုယုံကြည်သွားပြီးလက်ကုပ်တီးဘုရားကိုကြည်မရအောင်ဒီမှာတော့ဘက်တော်ကိုကျွန်တော်တို့ကျမ်းစာနဲ့စပြရအောင်။ဓမ္မရတ္ထစရုပ္ပစာဆောင်ခန်းကြီး၄အငယ်တိကံ၄ခုနှစ်ကိုအတူတူကဖြည်းဖြည်းမှန်မှန်လေးနဲ့ဖတ်သွားကြပါစို့။ဒီနေ့မှာမလာခင်တော့ကျမ်းစာဖတ်ပြီးတဲ့နေ့ချင်းလက်ခံလို့ရအောင်။တို့ကိုလက်ကိုပြီးကုန်ပြီးရအောင်ဟာလေလုယ။ဒီနေ့နေ့များစပြီးအဲ့ဒါထပ်ပါနဲ့ Facebook ကြီးပဲစပြီးပို့နေတဲ့။ဒီတော့ကျွန်တော်တို့မနေ့အဲ့ဒါထားတာနဲ့ကျမ်းစာဖတ်ဖို့စဉ်းစားကြပါ။ဟာလေလုယ။နောက်ဆုံးကျမ်းစာဖတ်ဖို့ချိန်ကြီးရရင်ကျမ်းချက်လေးတွေကိုလေးနဲ့ရေးပြီးကတ်ထားပါ။ကြားနေလာရင်ကြည့်တော့ပါ။ဟာလေလုယ။ဒါကြောင့်ဒီနေ့တော့ဘုရားတော်မှာဖတ်ပဲတရားမှအသက်မရှိဘူး။ယေရှုကပြောလဲလူဒီမုံအဖြစ်သာတက်ရှင်ဒီမဟုတ်ပဲ။မုံတော့ဆားရမှာပေါ့ဒါပေမဲ့အဲ့ဒီမုံတစ်ခုလည်းနဲ့ပဲတက်ရှင်အောင်နှုတ်ကပတ်တော်အဖြစ်ဖခင်ရဲ့နှုတ်ကပတ်တော်အဖြစ်တက်ရှင်ဖို့ဖြစ်ပါလား။အာမင်။ကဲဟုတ်ပြီ။ဓမ္မရဲ့ဆရုတ္တဆောင်ခန်းကြီး၄အငယ်၁ကနေခုနှစ်ကိုဖတ်ကြပါစို့။ပရောဖက်မြူသားကြီးများကြောင့်ဒီနေ့ရှယ်ချင်ပါလား။ဒီတော့ကျွန်တော်ဒီမှာခင်ဗျာဒီပါပြီ။ကိုယ်တော်ကြည်အရာများကိုမျိုးသေးတော်သူဒီကိုကိုတော်ပြရမည်။ယခုမှသွေးရှင်ဒီဂျမိုင်းသားများကိုကျွမ်းနိုင်စေခြင်းဟာဘာပါပြီလို့ပြောကြပါလိမ့်မယ်။ဒီချက်လေးဒီလိုဟုတ်အပေါ်ကိုပြပါမည်။သိရင်လည်းရှိတဲ့အရာကိုမကျေနပ်ချက်တော့ရှိပါတယ်။ကိုရာခါလေးဟာလေးအသိမကြိုက်သေးဘူးဆိုတာရှိတော့ရှိတယ်တို့တော့ညာသောအဖြစ်ဇောရကတက်တဲ့ခါမှာ
ကိုမှမရှိသေးတဲ့အရာတွေကိုဆိုတော့ဒါတက်တက်ကြတယ်။ဘာမှမသလား။ဒီနေ့ကျွန်တော်တို့အသိမှမရှိတဲ့အရာအတွက်အလုပ်ရှုပ်နေတဲ့အချိန်မှာအသိမှရှိတဲ့အရာရဲ့တန်ဖိုးကိုတင်လက်လွတ်လဲရတဲ့အချိန်မှာများဆိုရှိတယ်။ဥပမာအနေနဲ့ဆိုရင်ကိုယ့်ရဲ့အဝေးမှာရောက်နေတဲ့တကယ်ချင်းတို့လွမ်းနေပြီးတော့ဘေးမှာရှိတဲ့တကယ်ချင်းကိုမေ့ထားပြီးတော့မှချက်ချင်းကြီးပဲလုပ်နေတဲ့အခါကျတော့ဒီဘေးမ
ဒီကနေ့ကျွန်တော်တို့အနားမှာရှိတဲ့အရာကိုလမ်းပြီးတန်းတားနေတယ်လမ်းပြီးဇောရကတက်နေတယ်လမ်းပြီးတော့ဥပမာအနေနဲ့ဆိုရင်အခုကျွန်တော်လောကဖခင်ပတ်စံမရှိတော့လောကမှာအဲ့ဒါကိုတန်းတားငိုကြွေးနေပြီးတော့မှအမင်းကိုဆက်မလို့ခြင်းကိုပြူပြူရမယ်စာယူဆိုင်ရမယ်စာဒါကြောင့်ငိုပြီးတော့မှဘာမှမလုပ်နိုင်ဘူးဆိုရင်အဲ့ဒါကကျွန်တော်အနားမှာရှိတဲ့တန်မိုးရှိတဲ့အရာတွေကိုကြော်သွားခြင်းဖြစ်တယ် ဒါကြောင့်ဒီနေ့ကျွန်တော်တို့အနားမှာရှိတဲ့ဘုရားပေးထားတဲ့အရာတွေကိုတန်ဖိုးထားတဲ့ဟိုဘုရားကောင်းကြီးပြပါစေ။အာမင်။ဒီနေ့တော့ဘတ်တော်ကဒီကောင်းစဉ်ကြားရုံနဲ့တင်ပြန်သွားရဲဆိုတော့မှလုံတော့ပြီ။သင်မှာဘာရှိတယ်လို့ဘုရားကမေးနေတယ်။အာမင်။သင်မှာမရှိတဲ့ဒီကိုပြောကြတယ်လို့မိရှင်နဲ့ဒီခံရတာဝမ်းသာတယ်လို့ပြောရအောင်။အာမင်။အာမင်ကတိစိတ်ထဲမှာမနေ့ကအရင်တစ်ပတ်ကထူထိုင်န
Hallelujah. Now, today look what do ha? Just now that today look how you did that. I have a little bit of Oh, hallelujah. At least this time, let's go easy and let's see. Hallelujah. ဒီနေ့ကျွန်တော်တို့နောက်ကဘက်တော့မှာတန်ချိနေဆိုရင်ဓမ္မရဲ့ဆိုရင်ခရဏဆောင်ဆုံးရဆောင်ခန်းကြီးလေးအငယ်တင်းနေနှစ်မှာမပြည့်ရဆိုတော့ပရောဖက်အမျိုးသားကြီးမရပြောက်ပြီအေလိရှေထာလူသားတွေကိုရောကြုံကြမိုက်ခင်မုန်းနေပြီကိုရောကျွန်းဒီထောင်တစ်ဖက်ယူပြီးတော့သူဖြစ်ပြီးကျွန်တော်ကိုရောဒီလိုမျိုးယခုမှကျွေးရှင်ဒီကျွန်မကြီးသားတဲ့ဘုံကြုံခံစေခြင်းကလာပါပြီလို့ကျွေးကြော်နေပြီဒီနေ့ကျွန်တ
ตรงนั้นถ้ามาสิเดะแต่นามาตองลูกอาจจะสิสู้ตองบ่แท้ตุนยาเสียชีวิตยืนวาดนาบาละเนาะมาเสียละเนี่ยสิเนี่ยเอาไปเนี่ยนี่แหละเข้าละเข้าละดิเนี่ยจุ้ยอยู่เลยล่ะนี่ตัวจรดิเนี่ยเราเลยมาจุ้ยอยู่จริงๆลูกบ่แค่สิทองอยู่ไปบาสิเอ๊ะจุ้ยลาอยู่เลยโซชิงติกูญีเนี่ยเราอัพแจกูญีละเนาะหามาไม่ชี้แน่เนาะกูญีเนี่ยกูไม่กูญีละให้เปียงจักละ สู่ตองไปได้คาเลยแล้วด้วยมาสู่ตองอย่างเจ้าเรามาแท้มาชี้ดีดาเพียงไอ้จิมามาเลยไม่มาบาชื่อเลยสู้เจ้าเรามาปะสันไม่ชี้กูรอบ่กูไม่มาสู่ตองไผ่กูชี้แห่บ่กูล่ะฮาเลลูยาเนี่ยมามาไปทาดีดาบ่กูล่ะอาเมนมีมาใส่โจ้แค่ได้อย่างเดียวเย็นเต็งชื่อกูเหมาะเลยลงไม่อยากกูล่ะอาเมนเจ้าดีนี่เจ้าเราแท้มาชี้ได้อย่างกูน้าเลยกูจะมาเยี่ยงจีบาเลยพระเป็ดจีส่งมาได้คามาตู้ซินีเดอจุ้ยแจ๋ ไปส่งงานอยู่แล้วเจ้าเราตั้งเป็นเจ้าได้ขามาไม่อยากมาเยอะเลยสิหรอวันนี้เราวันนี้อยู่เนี่ยเนี่ยพยายามมาดูว่าจุ้ยมันทำอะไรจ้างสาเด็กก็โปรเฟสก็จุ้ยทำอะไรเนี่ยพยายามจุ้ยมันทำอะไรอยู่มันในนี้สิที่นี่ติงอ่ะติงกูเรียนจุ้ยติงอุมาค่ะติงอุมีโคนี่เนี่ยตาตุ้งยี่ติงกางยี่เป็นโคจีสาเด็กมาติงอุลเลงเลยล่ะแต่จะอินทาวุซีเนี่ยติงจุ้ยติงเนี่ยค่ะติงเนี่ยมีตาสุดยี่อาลงอ่ะไอ้ที่จุ้ยยังใจขมุชีเลยเชื่อเ
ဒီကဟာငယ်များမိခင်များအသင်အကျွေးယူတဲ့ခါမှာတို့တန်တဲ့ကဘာလို့လဲဆိုတော့ယူတဲ့သူကတဲ့အဲ့ဒီအကျွေးပေးတဲ့အကျွေးရှင်စီမှာဂျုံဖြစ်တယ်တဲ့ကျမ်းစာပြောထားတယ်ဒီကကဂျုံမရှိတော့တဲ့အတွက်ကျွန်တော်တို့ဂျုံစနစ်ကိုသိနားမလဲလို့တာနောက်ဘက်တော့မှအတိအကျပြောထားပြီးတာအကျွေးယူရတဲ့အတွက်လည်း 你那个啥比较嘛？对，那对米大叔，中国话的荣耀比大英雄啊，比狗，谁教你米大对不对？阿门。阿门。培养起我一百阿爸，考会背米大，中国话的，就是说个阿水级的，日本人有些的，培养起的阿门。阿门。那么今天的地方参与所言，培养阿爸给你去弄弄嘛，prophet哦，阿门，都阿罗罗，阿追求比中国话的比较好啦。那叫今天阿啥比较嘛？阿追求杨俊龙嘛，阿门。阿门。那么现在都东亚话比较嘛？阿追求杨俊龙嘛，对不对？ 你们都说的啊，把这件事咯，就是说，哦，所以啊，南昌的，刚才你南昌的话，你在里头，那边啊，大理那边，有他来打工费，打工费，你们都说的啊，追人是神农嘛，追的外面去，那边把这里打回来，那个外面，现在那个人欠他，那啥的，这这种嘛，追是那个，这种哎呀，我，这种有事就去的，你那可能来钱的，你都要不小心搞你别把事。那你这里先说多少的，盖好的，追是里面目前的数量没定，家里的律师有什么那样的。 เช็คยามาบุลุ้มยาวเชนเลยส่วนใหญ่เด็กนั้นจุดต่างติดตามบูจีหรอเด็กนั้นตัดดีสิยามาบุลุ้มยาวอยู่เลยอเมนอเมนแต่แม่ไม่อยากเห็นสิวจาระเอ็ดดี้เอจุ้ยกูสับเป๋บาลูจาระรู้กันสุดต่างต่างต่างมุ่งส่วนสุดต่างต่างมุ่งส่วนแล้วเอ็ดดี้กูรู้รู้ชี้ชี้ติงทามะมันมองได้ว่าจุ้ยกูทีนี้เอจุ้ยชี้เดี๋ยวจะรอดีนี้มาอ๋อไม่สิวกูสาวเดียวกูได้เลยเดียวนี่ละทีนี้เอจุ้ยชี้เดี๋ยวจะรอดีนี้มาอ๋อไม่สิวกูสาวเดียวกูได้เล
ตัวอโลเวปัสสันเนี่ยวินวินเนี่ยชื่ออัลโคปาสตาเปนเซนเปนเซนอ่ะเลยในเลเวลยาเลยสรุปปัสสันมาลบไปเฉยมาตัวอึดตาได้ดีเสียปัสสันท่านน่ะไปกูก็บาเปิ้ลสรุปท่านไม่ใช่งาไม่เปลี่ยนใส่ได้เปลี่ยนใส่มาบ่เลยเปลี่ยนใส่ก็เปลี่ยนใส่ได้เลยสรุปตัวชื่อว่าสรุปทีนี้ตัวเราจะอยู่ในนั้นลงตาสักเรื่องมันอยู่ในกองเลยแล้วแม้ยูมี่เลยสรุปเลยเปลี่ยนใส่ผู้สังฆาชีบา กูว่ากูมันซิมันดีตรงนั้นอยู่อยู่สรุปหาได้ก็สักมาเลยไอ้อันนั้นจะสุดท้องกูหลุดละฮาเลลูยาแต่จริงๆนี่ดีโปรเพเยสนี่ก็รอโอซูมาก็รอชิสยาก็มาละตุ๊กจุยเนี่ยตุ๊กตาเนี่ยเต็งเต็งบ่มาเพลเลยไปซ้ำชิวโฮเบเนี่ยไปหาเนี่ยลูซิโอลาพี่รอกูรอจอมเบบี้จะมามาจุยกูบิลกูตัวเต็งบ่ละบ่มามาจันโอตาเนี่ยเอาไว้จันโอเลยตาหูจอมวานเนี่ยเต็งบ่แม่กูรอเกบา ทีนี้พี่ฮันส์กูว่าชิอาพี่จนรู้ลูกนี่ก็มาเจอเชียร์เรามาพี่ฮันส์เนี่ยกูเนี่ยจะกูรอจะน้อยจุยเราพอเอ็มมาลูกจ้องลูกจุยอยู่ท่าเลยไอ้ที่จุยนี่กูทีนี้มันคงเป็นกูรอจีสีบาอเมนเฮ้ยเป็นจุยเลยเนี่ยจุยมากูรอสับปีบาฮาเลลูยาไอ้ที่นี่จะลองก็เราไม่ช่วยจุยนี่กูสับปีไหนมาโอ้สับปีไหนเนี่ยแต่งกับกูเวชีชีไหมสับปีไหนจะมาเล่นสับปีไหนไหมแต่ไม่ตีชาลากันหรอกทีนี้โปรเฟสจะนี้แต่แกดูโมซูมาแกดูพี่ฮันส์กูต
တော့လူသားတွေကအပြည့်အကျွေးကိုတောင်းတရမှုကြတောင်းပန်တာလွယ်တယ်ဒါပေမဲ့ကိုယ့်ရဲ့ဇာတိအကျွေးတွေကိုကြတော့ဘုရားခင်နဲ့တိတ်မဆန်ဘူးလို့ထင်တယ်ကိုယ့်ကိုကြိုးစားဖို့ကြိုးစားတယ်ကိုယ့်ကိုစက်ကြီးကိုကြိုးစားကြတယ်ဆက်စားမိတစ်ခါပြောသလိုဘုံမှန်မှရှိတဲ့တခြားဘာသာဝင်ပြောင်းလဲလာတဲ့အမျိုးသမီးတယောက်ကိုကျွန်တော်တို့သူကအစာလည်းမဖတ်တတ်ဘူးသူ့နာမည်တော့ဘုံကြီးတတ်ဘူးဩကျွန်
ตีเอ๋ไหนก็ไปอุตส่าห์ชื่อนี้ปัจจัยอ๋อตีเอ๋ไหนตีเอ๋ครับโหเราเอาไปเอ็งมาบ้ามาไม่ชื่อหรอกตาเนี่ยคนเป็นน้องเลยดาใบแม้ยายไอ้ตัวตัวเนี่ยเอ็งมาบ้าชื่อเลยทีนี้พยาธิเส้นซ้ําชื่อบ้าติ้นแท้มาบ้าชื่อนี่เลยตัวเนี่ยเนี่ยมวยจี้ได้ไอ้ไล่ไอ้ไล่กวนพี่แล้วมาမျိုးซี้นี่ใส่ใส่มั้ยเสร็จปุ๊บโหอ้ายอยู่เตะหันเตะหาเลยมั้ยติ้นมาใส่เสียอามาไม่ชื่อหรอกตาเนี่ยคนเป็นน้องเล
teaching up here, the selection of the Pound Luyale. You need to look at him up, Yakima, to address besetchiness in Pound Sia, so that he had to be happy that day. I mean, that's not Temashi, the Bimashi, the Temashi, the Nale Balgo. I mean, poor old Tama in that sea old little Madaba, I mean, Oxa Namashiba, who put off. See all the boundaries of the Rama, any map, I do but check him me up. See all my seat and name, hallelujah. But now that thing ever see, they are in the Amada, two seals that you have ever, Guamasi, my city, Amen. Tina Tinama, Tita Dama, Papuana, and Mudo Tin Tare, Yogi Chin, Papina, and Mudo Tin Tare, Alo, Piagas, you sound like ever. All them as she see a name, see why you mention she that he chandas in a day, hallelujah. Every day, they must see a name, though, young Piagas, you and that Tamaso, Piaking up, Pound, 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 Yasu, and two watching will be my people. Two watching people, you should have when I say, look, Jinya. Amen. Every year you are, hallelujah. Obey the Lord and you will be debt free. ทีนี้ကျွန်တော်တို့ဘုရားရဲ့စကားကိုနားထောင်တဲ့အခါမှာဒီကြွေးကနေခြေတယ်နံပါတ်1ငါတို့ပြောချင်လဲဆိုရင်ကောင်းစဉ်ကြီးရဲ့အောက်မှာပေါ့ပြောချင်လဲဆိုရင်ကျွန်တော်တို့အပြစ်ကတော့ဟိုလုံးချင်လုံးပေါ်မဲ့ အဲ့ဒီတေချင်းကလည်းတစ်ခါတေရုံနဲ့မရဘူးထာဝရတေချင်းလို့ခေါ်တယ်ကံငြင်းမြင်ရတဲ့ကိုကြာချင်းကကျွန်တော်တို့တေချင်းအဲ့ဒါကလည်းနေ့နဲ့နေ့နဲ့ဆယ်ထောင်ဒါမှမဟုတ်နေ့သုံးဆယ်ထောင်ပုံပဲနဲ့ထာဝရကာလဖြစ်တယ်ဆိုတော့အဲ့ဒီအပြစ်ကျွေးကိုစပ်ဖို့တဲ့ကျွန်တော်တို့မဖြစ်နိုင်တဲ့အတင်နဲ့ကျွန်တော်ရဲ့တက်တာမှာထိုးအပြစ်ကျွေးကိုဘယ်လိုဆက်လို့ရလဲဘုရားစကားနားထောင်ခြင
ကျွန်တော်ကတည့်အတွက်လောကထဲမှာအသေးခံခဲ့တယ်ဆိုတာကိုစိတ်နှလုံးအယုံကြည်ပြီးတုံ့ကဝင်ခံတယ်ဆိုရင်ယနေ့တင်းရဲ့ပြည့်ချို့ကိုစပ်ပြီးတောက်ဖြစ်တယ်ဟာလေလုံးရအဲ့တော့အပြစ်တွေးကြည်ချင်းတယ်ဆိုရင်ဘုရားရဲ့နားမထောင်ခြင်းအဖြစ်ပြန်ပြီးရယူလို့ရတယ်အာမင်ဒီနေ့ယေရှုကိုမိမိတက်တဲ့ဒီပြည့်လက်မခံမှုတွေဆိုရင်ဖိတ်ခေါ်ခြင်းနဲ့ယေရှုကိုလက်ခံပါအာမင်ဘယ်လိုလက
ဒီနေ့ကျွန်တော်တို့ခေါင်းမာတဲ့သူများနောက်တရားပါဒီနေ့ကျွန်တော်တို့ရဲ့တက်တာမှာ ကိုယ့်ရဲ့မှန်တဲ့ထင်အောင်စုတ်ကင်ထားတယ်ဒီဟာကိုတော့ခုနကတော့ဟိုအတော်ကြီးလို့ပေါ့3000ကိုတော့သူကြောက်ရကြောက်ဆက်မယ်3000ကိုတော့ကိုရောဆက်ပါ
Ini jenaruh pihak kini zisi deh, pihak kini masih anggur jenaruh teh deh. Adi tuh itu ada naungan deh, muncak kau mana kata orang deh ya deh, wanah deh. Tapi loka juga jenaruh kuah bujungkan deh deh kuah isi deh. Ini tuh kalau bujungkan deh dunia sih kaya, wujud loh siapa tuh TV. Ini loh kuah deh, jauh ni deh cuma beli lumia bukan sih kau ni bebas. Aji yang kau orang pihak itu kata aku zisi nak kau bah, jauh cuma zisi. ฮัลโหลสิสิฮัลโหลสิสิอเมนแล้วว่ากวดดีนาทองมาพี่เลยอเมนแกเอาบีกวดดีนาทองใครเนี่ยอย่าเลี้ยวตัวพี่เลยมาพี่เลยจีนกินเลยอเมนแกเอาบีนี่มาเสียงอะไรเราไม่ต้องเอามีอะไรพี่อยากจะเอาจีนสุดอยากจะไปบ้างตัวเป็นยังมาเลยสุดหรอทัวร์ไงตรงเนี่ยเดียวจะไปบ้างอันนี้เชื่อไหมตัวบ้าเลยโอ้โหบ้านเนี่ยตัวห่างเลยบ้านเราชิวเลยนี่บ้านเราสุดต้องขนาดโอ้โหสุดไปเลยต้องไปโรงเรียนแต่จะมาเอาไปเนี่ยไปให้ดูด้วยกว่าด้วย ไอ้นี่น่าเชื่อสิมาแล้วก็โอ้โหโอ้โหดีกว่าตัวงาบ้านย่าสัวตัวโอ้โหงาบ้านเนี่ยมุกน้องย่าเนี่ยอเมนเนี่ยมุกน้องเราเลยย่าเนี่ยไอ้ที่ย่าเนี่ยโอ้โหงาอยู่บ้านเลยพี่ก็เอ็งยังโตขึ้นมาตาโตขึ้นมาจะกล้ากูไปบ้างพี่ก็งาอยู่ตัวโอ้โหย่าใช้ตัวสีกูอ่ะพี่ลองบ้างไอ้ที่รู้มาอ่ะที่จะมาเนี่ยนี่ไม่ย่าจะกล้าอุจจาระอ่ะที่จะแล้วน้ำไม่สวยอ่ะจุดเด่นจะพี่ แต่แม่จุดเด่นที่สุดเลยผู้พิการก็เอาที่ชนะของมาจุดที่มาเซเว่นบูแทนไม่สวยอะไรมาเลยเซเว่นบูว่าจุดเนี่ยมันมาเซเว่นจุดที่ลิงก์จูยูฮันจูต้องนะจะลองเรียนว่าเสียเจ้าเจ้าเลยตัวเราเราต้องมาเซเว่นบูลีทาเลยสุดตัวเราคุ้นตัวรู้เนี่ยแต่แม่จุดยูบูอาบิโดที่เราจะรู้ที่เราทำมาเท่ากันตัวเราสุดจุดยูหนอมาเลยไอ้ที่ยูเนี่ยจุดเนี่ยเทียบกันเซเว่นบูใครเลย ก็เลยเสียเซเว่นจุ้ยอยู่ตัวเท่ากันตัวที่นี่เลยจนเราตู้รู้มีคนทุกเรื่องตัวอันนู้นอันนู้นเจ้าเราไม่ได้แม่คุณเล็กเท่าเจ้าตัวเนี้ยอารมณ์เซเว่นรู้เท่าไหมรู้อันเราคิดตัวเราเก้าตัวเองเลยเซเว่นรู้คุยอันจุ้ยอยู่เลยเซเว่นรู้คุยมาไอ้ตัวเซเว่นรู้คุยจุ้ยรู้อันจุ้ยอยู่มาปุ๊บมือจุดาเราไม่ได้อันนี้เว้ยจนเราเนี้ยพยายามจะทำกูไอ้ที่นู้นน้ำเราแค่นี้กูน้ำของมือสิเดี๋ยวเราเลยอ่ะ อันนี้เชื่อสักเท่าไหร่แต่ที่จะน้ำมันของแค่เป็นลูกเชียงลูกไม่สวยสีความยามไม่เหมือนเดิมหรอกความยามพวกพยาการนี่ยามาพิบิเมอ่ะที่จะดูดูอะไรบาลีเลยโอริมาอะไรยามยามมาอะไรพี่ว่าเอ็งโอตัวอะไรตาเดียวคนเลยแต่ข้าบอกไปเลยที่นี่จนรู้ที่จะเรียนพยาสักเท่าไหร่น้าทองเด็กจุดใดนะความมีการใช้ยาอะไรเลยอ่ะนี่เอ็งว่าก็พยาสักเท่าไหร่ที่จะมองเนี่ยตู้มาสลาลีบาลีเท่าเนาะพี่โอเชียนผู้ฮัลย์ยาเท่า ก็ไอ้เราเท่เลยด้วยเราสมาสาเหตุเลยท้าชิงหัวหันสายเลยทีนี้จนเราโกรธที่ยาใช้หัวบอกไปยาให้อินสตรัคชั่นหัวได้หนาบุ๊บใช่ไหมยาให้อินสตรัคชั่นหัวได้หนาบุ๊บยาเช่นกองดีไปว่าสิแล้วทุกโยตมีทุกมุสโซมาบุ๊บอินิเชียตัวเลยอินสตรัคชั่นได้ที่จะได้หนาตัวเช่นตัวที่จุดเกณฑ์ว่าเราจะมาดูยาแล้วเจ้าอุบิดโลดและยูเอฟดีเดฟรีเอเมน ดีมากสิเจ้าไม่สูญเพียงอย่างเดียวมาแต่ในช่วงที่เราดูที่เดือดร้อนไปบ้างอาเมนเจเจทุกเช้าเป็นไอ้คุณการที่เราได้รู้ว่าแต่ในช่วงนี้เราอารมณ์แบบนั้นมาช่วงนี้เราอารมณ์ดีค่ะช่วงนี้เราชีวิตเราอยู่ที่นั่นที่ดีกว่าเลยไอ้เจ้าสิเจ้ามาช่วงนี้เนี่ยเป็นอะไรเนี่ยเอเมนเมนแต่ในห้องเจ้าท่านนี้เนี่ยเสียงเงียบมากที่นี่มาเสียงสูงแต่ยังต่อปีนี้ต่อรูปตัวนี้เจ้าสองเจ้ามาแต่ในทางการทำรับใช้สกัดเราโอ้เสียงหนาทองเลย ที่ยังเป็นธรรมชาติดูยูรุกาลุเทติงโกชินยาวดงมีอาเมนดูเยอะใช่ไหมที่โมพยาเป็นชินยาวโมนี่แหละอะไรบ้างเลยตู้สินาหน้าทองพวกเจเดทีนี้ตู้สกังโอยูยงมาวิเชนหน้าทองมาแล้วที่หน้าทองเลยสุดหรอเจเน่ดูเยอะเลยใจนกว่าดอกกันเชนนกว่าดอกกันเราโมเป็นอาคู่เชเชพยาเป็นที่ดีมาพัตยาเบียวมาแกไม่รีจิจิเวงจะไม่สูบเบียวมาสลายเงี้ยสลายเงี้ยสูบเบียวมาตู้ว่าพัตยาเบียวมาเจเน่เยอะตะเกียดูที่นั่นมาทำมาเป็นอะไรเลยอะ นี่จะรู้ยากเห็นเปลี่ยนเลยสักเอาเดี๋ยวนี้เปลี่ยนเลยลูกใครอยู่ดีเดี๋ยวนี้ไล่ชอบเลยดูบ้านอะไรกองดีอะไรที่เดี๋ยวอเมนแล้วที่บอกว่าเดี๋ยวนี้ไล่ชอบไหมอเมนอธิจารไล่หนาเลยข้ามาจะรู้เบลูกองดีอะไรสักทารับพระคุณอะเชิงตาเนี่ยค่ะตีกี่นายโมยวาสีจริงอะตัวก็เต็มยุ่งเลยอะในกองดีเป็นอะไรอเมนอเมนเอริยาก็โมยวาในเนี่ยข้ามาทุกสุดตอนเนี่ยคนในเชิงสุดตอนเนี่ยเด็กที่สุดแต่เต็มเลยอยู่ที่ข้ามา โม่จีเจียวยามไม่รู้วิ่งขนาดอาหารเบรนอาหารอาหารเบรนอาหารนี่ขนาดที่เลยโม่ว่าบีกว่าเลยนี่ขนาดอันยันตีเราอะโม่ว่าบีกว่าเลยทีนี้ตีเอ็มว่ามาพี่อาจจะกล่าวว่าน้ำท่อมาตัวว่าโม่สีลมไม่สวยเองแต่เชื่อสุดเด็ดที่โม่ที่กายว่าเราไม่ใช่บาร์เลย
ตัวนั้นตรงนั้นเดี๋ยวเสร็จแล้วตีนตะดามาชั่นถอดได้กองนี้ยောက်ออกมาဖြစ်တယ်ชั่นถอดได้กองนี้โมเลยยောက်ออกมาဖြစ်တယ်အဲ့ဒါဆိုတော့တင့်တီနိုင်မိုးရွာစီချင်းငါတဲ့တင့်ပြုတ်လေရတဲ့ကောင်းကြီးပေးချင်းငါတဲ့ဘန္နာတော့တဲ့ဒီတော့မိုးကောင်းကြီးကိုဖွင့်တော်မူမီရာမယ်မိုးကောင်းကင်ဖွင့်ပြီးတော့မှကောင်းကြီးပါလေဆိုတော့တင်ရွှဲရွှဲဆိုဖို့ဖြစ်တယ်ဟာလေလုယာအဲ့တော့ဒီလက်ထိုးကောင်းကြ
ဒီနေ့ဟာလေလုယာဒီနေ့လူတယောက်ကိုတင်တခါမှချင်းငါချင်းကိုင်းချင်းဘယ်လိုလုံနိုင်ဖို့ဝေးစွာကိုကဒီဘက်ခင်ဗျားစီကချင်းငါနေရယ်ဆိုရင်ဒီနေ့ပိုဇီရှင်တောင်းဖို့ချိန်ရောက်လာပြီဟာလေလုယာဒီမှာရှိတဲ့တော့ကျွန်တော်ရဲ့ပိုဇီရှင်တောင်းတော့ပြီလို့ပြောရအောင်အာမင်ဟာလေလုယာဆိုတော့ဒီမှာကျမ်းစာထဲမှာမှာတွေ့ရတယ်ဆိုတော့ the nations နိုင်ငံတကာကတည်စီကနေချိန်မှာလေအာမင်ကျွန်တော်တို့ကနိုင်ငံတကာကိုသွားဖို့တော့မှအနိုင်ငံဖြစ်နေတာနိုင်ငံတကာအစ်ရောက်ဖို့တော့အနိုင်ငံဖြစ်နေဒါပေမဲ့နှုတ်ကပတ်တော်ကဘာပြောလဲဆိုတော့သင်ယနေ့သူစင်ဆိုတဲ့စကားတွေကိုယနေ့နားထောင်နေဆိုရင်နိုင်ငံတကာကတော့မှတည်စီကနေပတ်သက်တာချိန်မှာလေဟာလေလုယာဗန်ဒီကတိကိုဖုန်းခေါ်လာပြောမှာအော်ကျွန်တော်မစ္စတာဘီဒူမစ္စဘီဒူမစ္စဘီဒူခင်ဗျားတို့ကံပဏီ
ကျွန်တော်တက်မဲ့သူတို့အတွက်ပြောရူထားတဲ့အကြည့်ကိုတော့ဆက်ပေးပါနောက်ဆုံးမှာကျွန်တော်ညှိတယ်ဒါဆိုရင်ကျွန်တော်တနာစီကျွန်တော်1000စီဆက်သွားမယ်ရမလားရတယ်ကျွန်တော်
ကျိုးစားပြီးတော့မှအိမ်ကိုတပြားမှမပို့နိုင်အဲ့တုံးလောက်အပြေလို့ကြည့်တယ်လုံးဝမပို့နဲ့တော့ငါသားရတယ်ဆိုရင်အဲ့အကျွေးတွေဆက်ဆိုတော့ကျွန်တော်ဆက်ရတယ်နားချင်ပါလေအဲ့ဒီချိန်မှာအတင်းတော့ခေါင်ကစားချင်ဖြစ်တယ်အဲ့ချိန်ကြီးတင်းတော့ဘုရားခင်ကဘာလို့ကွာတော့လဲပြောလဲဆိုတော့ဓမ္မရဆိုဘုရားသာကခန်းကြီး24နဲ့နဲ့မှာဒါဝိနဟုတ်လိုက်တဲ့လူတွေကအမှုရောက်တော့သူအကျွေးတင်တော့သူလူ400တုနာ
ကျွေးတယ်တယ်လည်းပဲဒီအတွေ့တယ်တယ်လည်းပဲဒါပေမဲ့အဲ့ချိန်မှာတော့ဘာလို့လဲမဆွေးဘူးဒါဝိနောက်ကလူကိုလိုက်ခဲ့တဲ့လူလေးရာကနောက်တစ်ချိန်မှာအကျွေးရှိတဲ့လူတို့မတမ်းနေတယ်တော့သူတို့တွေကကက်ဘိနက်မှာဝင်ကြီးတွေဖြစ်လာတယ်ကာကွယ်ရေးကြီးဝင်ကြီးချုပ်တွေဖြစ်လာတယ်ဒါကမန်နေဂျာတွေဖြစ်လာတယ်အကြံပေးရာရှိတွေဖြစ်လာတယ်သူတို့ကဝင်ကြီးတွေဖြစ်လာတယ်ကျန်တော့ဘာလို့မပါပ
ကျွန်တော်ကစပြီးတင်နာကတော့စပြီးဒါပေမဲ့ခါစီဒီအဲ့ဒီဒေါ်လာ3000ဆက်ဆက်တဲ့ခါမှာဂျပန်ဆန်ဆန်ကျောင်းတစ်ဆင့်ပြီးတော့တနေ့ခွဲကြတဲ့ခါမှာသူဒီပလိုမာပြီးသွားတဲ့ခါမှာတစ်ဆင့်ဖြတ်ပြီးသွားတော့သူပြန်ဖို့ရှိတဲ့ခါမှာသူပြန်ပြီးတဲ့ခါမှာကျွန်တော်ကဒေါ်လာ3000ချမ်းတာတော့သူဖြစ်ပါတယ် hallelujah ဆရာတို့ဒါဆိုမှာရှိတဲ့အကျွေးကြီးနဲ့ပေးတဲ့ကိုယေရှုနာမယ်ဝိညာဉ်ပေးပါစေ။ဘာအကြောင်းကြောင့်မှအကျွေးမတင်တော့သူကိုဖျားရှင်ကောင်းကြီးပေးပါစေ။အာမင်။တကယ်ကြီးတဲ့အကျွေးကြီးကြီးလေးရလာပါအာမင်။ဒါဆိုရင်ကျွန်တော်ဆက်ပြီးတော့မှာတို့ဒီအကျွေးကြီးတော့သူဖြစ်တယ်လို့ပြောရအောင်။အာမင်။ဒါနဲ့အင်းဒီရှင်ကသွားပါတင်းကြီးချင်းတည်းစီကနေငါးပါလို့ပြောတယ်နဲ့သူတို့ငါးတယ်။ အကျေတွေးမပြောတော့ဘူးအကျွေးရှိလို့မှတားတော့မှတင်းခံရမယ်သူပြီဘောကလည်းကုံရောပေါ့ရှိသမျှအားလုံးနွားတွေပါလေရှိရင်လည်းကုံပြီပေါ့ဘာမှရှိမှာမဟုတ်တော့ဘူးအဲ့ဒီအချိန်မှာအင်းကိုတကားခောက်ပြီးတော့မှအင်းရှင်တို့ဟာအကျွေးတွေနဲ့ပြည့်နေတဲ့ဘုဆုံးမကြီးပါလေအိုးငါပါဘူးဟာဘာလို့ပါလဲငါတို့ကိုအမင်းပေါင်စားပါလားရောင်းစားပါလားမပေးဘူးအိုးကိုအလွယ်တကူငါတို့ရမယ်မထင်နဲ့ ဒါပေမဲ့ဖျားရဲ့လူကပြောထားတာဖြစ်တဲ့အတွက်အိုးရလို့ပေါ့ကျန်းစာထဲမှာအိုးလို့တည်တဲ့မှာစစ်စီကိုထည့်တဲ့ပြောတဲ့အတွက်အိုးတော့ရခဲ့တယ်ဟာလေလုယာဒါပေမဲ့မကြောက်နဲ့ဖျားကပြစ်ကိုပြောပြီးဆိုရင်မဖြစ်နိုင်ဘူးလို့ထင်နေတဲ့အချိန်မှာလည်းယုံကြည်ခြင်းနဲ့ထွက်လာခဲ့ပါယုံကြည်ခြင်းနဲ့စပြီးတော့အိုးတွေကိုရယူပါယုံကြည်ခြင်းနဲ့တင်းရဲ့မျောလေးခြင်းကိုစပြီးတော့မြင့်မားစွာ
expectation upon God. Amen. ကျွန်တော်ကဘုရားကိုညှော်နေတယ်ညှော်နေတယ်တရားကြောင့်တော့မှနောက်ကျမှလာတယ်ဘုရားကိုညှော်နေတယ်ညှော်နေတယ်တရားတခါအောင်စုမတောင်းဘုရားကိုညှော်နေတယ်ညှော်နေတယ်ဘုရားတခါနားထောင်ခြင်းနဲ့ကျမ်းစာကိုဒဇက်မှာကျွန်တော်တို့မဖွင့်ဘူးဆိုရင်ဘုရားကဘယ်လိုစကားပြောမှာလဲဒီနေ့တင့်မှာ expectation လို့ခေါ်တဲ့အိုးလို့ရှိတဲ့လောက်ပဲဘုရားကစီကိုထည့်ပေးလို့ရတာအာမင်ဒီနေ့တင့်ရဲ့ expectation ကเนาะကျွန်တော်တို့စဉ်းစားမှာအလုပ်တစ်ခုလောက်ရတယ်ဘယ်ဆိုရင်တော့ဒါတော့ပဲ ကျွန်တော်စီမှာအလုပ်ရှာတဲ့ခါမှာအဖေကတက်တက်လုံးအစိုးရဝန်ထမ်းအရာရှိဘုရားမှာကားတွေကစိုးရကပေးထားတာဖြစ်တဲ့အတွက်ကျွန်တော်အတင်းတော်အတွက်ဘီသားစုအတွက်ကားတွေကသုံးစရာတွေကအများကြီးအချိန်မှပိုးထားတယ်လူရင်းလို့သူတို့ခေါ်လို့ရတယ်ဆိုတော့ကျွန်တော်အလုပ်စားလုပ်ကလေးကကျွန်တော်စုပေါင်းတယ်ကိုတော့ကားရတဲ့ကမ္ပဏီမှာပေးပါကျွန်တော်ရဲ့ expectation ကားရတာကလည်းအချိန်ကြီးလိုက်တယ်မနေ့၃နာရီနေရာကကလပ်ပြီဆိုတော့အဲ့ဒီနေရာမှာဘာမှစာပေစင်လောက်ဆရာမရှိဘူးတေးချာတယ်တိုက်ခတ်သွားတာဒီလိုကဆိုတော့အဲ့ဒီနေရာစာပြီးပြီအဲ့ဒီစင်ကာပူရဲ့အင်ဂျင်နီယာဆရာနေကားကိုပြန်သိမ်းတယ်အဲ့ဒီလိုထွက်သွားပြီးတဲ့အခါကျွန်တော်ဝင်သွားတယ်ဝင်လာတယ်ကမ္ပဏီမှာသူကပြောဆိုတော့သူကချိန်နာမီတင်မှာချိန်နာငါအချိန်ဆိုတယ်တင်ညာတို့ကားမပေးတော့ဘူးပဲသူက
ကျွန်တော်တို့ကကော်စောလေးတွေချခင်းထားတယ်အဲ့မှာထိုင်ကြတယ်ဘယ်လေးတစ်စီးဖြစ်တယ်အဲ့ဒါအားလေးနဲ့ကျွန်တော်တို့အသင်းတော်အစပြုတဲ့ဘဝမှာကျွန်တော်တို့ဖြတ်တန်းရတယ်ဒီ
ဒီနေ့ဘုရားခင်ကကျွန်တော်တို့တက်တာမှာတင်ညော်လေးရဲကတော့ပြီးမှာဖြစ်တယ်ဟာလေလုယာဒီမှာတော့ညော်လေးရဲတယ်အာမင်ဒီမှာတော့အိုးလို့တွေပါလာတယ်ဟာလေလုယာပြီးမှာရှိတယ်လို့ပြောကြတော့အိုးလို့ဘယ်လိုပါလာလဲလို့ပြောရအောင်ဒီအတွက်ဒီနေ့အစားကြီးဖြစ်ကြောင်းလာတဲ့ခါမှာအိုးလို့ညာရင်တင်လာခဲ့ပါအာမင်တကယ် ဘယ်နည်းဒါဂေါ့အက်ဇစ်အာမင်အဲဒီဝါရီဝါဒ်သို့ဆူတူကိုညော်လင့်တော်သူတွေကိုဘုရားခင်ကအကျိုးမပေးဘဲပြန်လို့ဘူးအာမင်အဲကြောင့်ဒီနေ့ရစာကြီးတရားကြောင့်လာတဲ့ခါမှာအိုးဝဝကြီးတွေတင်လာခဲ့ပါဟာလေလုယာစီအိုးတွေအများကြီးတင်လာခဲ့ပါဘုရားခင်ကဝိညာဉ်တော်အဖြစ်တွေကိုဖြည့်စီမှာဖြစ်တယ်အာမင်အဲကြောင့်တမန်တွေကောင်းစီကိုညမာလို့သူကဖက်အောင်ဘုရားခင်ကိုတင်ညော်လင့်သည့်အတိုင်းတာတိုင
me, amen. Tim Bosley, Tim Bosley, County Kazayame, the Shichi Ame, the Taiwan Arab County Yame, amen. Yam Yam, your lady Yala will be up on the university. Okay. Namati check up about it and we must wait. Piazza about 16 now coming at weekend. Namani, Piaki, your lady at Tangta, and Ulunya, so you got ever. That's not in it. Piaw, your lady Swanet, the road, Charles, the Piava, the road, County Pima today, amen. ตอนนี้โทเมงก็ดีเดพยาคินดูสิโกจ้าเปียวปุ๊ดตั๋วเลยโทดาเนี่ยตัวก็โทสีโกยองพี่ตั๋วเยยองพี่เนี่ยอจุ๋ยกูสับอ่ะจรุงตลอดๆเนี้ยๆก็วินวินย่าได้คํามาจรุงอิญเลิกอ่ะไม่หาโหน้อมมาลุเลยน้อมมาลุอ่ะไม่เอาอิญเลิกได้ด้วยอจุ๋ยนี่จริงอ่ะไอ้ฉันทีเนี้ยสับเปียววินวินวินลาเนี่ยพยาให้ฤกษาဖြစ်တဲ့10ဘုတ်พยาโหไปแล้วพี่ก็มาโหลอัดแต่ยาฤกษาโหลอัดตัวตรงมาโหเป็นเนี่ยมันโหลตะเนี่ยอิญเวได้ขา
ပြောင်းလာလို့လူတဲ့အချိန်မှာတုံးချာရှိတယ်။ဒါပြောချင်တယ်လူအပ်တဲ့လူပြတ်ပတ်စံတုံးချာလူတဲ့တခုခုအတွက်အရေးကြီးတယ်လောက်ချာရှိတယ်မဖြစ်မနေဝင်ရမယ်အဆံရှိဘာလို့လဲအရေးမကြီးတဲ့အချိန်ကခဏခဏတုံးခဲတဲ့ခါကျတော့အရေးကြီးတာတုံးချာရှိအောင်။နောက်တရရကြပါအာမင်။အဲကြောင့်ကျွန်တော်တို့ကျွင်းသောစီကိုရောင်းပြီးနေတဲ့အကျွင်းကိုဆက်ပါအရင်ဆုံးမှာလုပ်ခိုင်းလေအကျွင်းကိုဆက်ခိုင်းနေ ဒီနေ့ဘုရားခင်ကကျွန်တော်တို့ကောင်းကြီးပေးချင်တာတော့မှာချိန်ချင်းအမင်္ဂလာပြည့်တဲ့အကျွေးကိုရင်ဆက်ပေးပြီးမှသူကကြုံဘဝနဲ့တားလို့ခေါ်ပြီးတော့ကောင်းကြီးပေးလို့ရတာဖြစ်တယ်ဟာလေလုယာ။ဒီနေ့အနည်းရမှာပါဘယ်တော့မှမတောင်းသေးဘူး။ဒါကြောင့်ဒီနေ့တေအကျွေးရှိတယ်ဝမ်းမနေပါနဲ့။တေအကျွေးကိုဒီနေ့ဘုရားခင်ကသူ့ရဲ့ဘိသိက်တော်ကတကိုးတွေကိုရိုက်ချိုးတယ်လို့ပြောတယ်။ဒီနေ့ပလင်တ
mai so number 3 chat ma luwa chat shi ma be jorou ga phaya khin si ko tou win chin ta chin ne luwa chat pi song ne kha ja lo ko na ko si si chin ne o ya be ne a lou lu de kha phaya si ko sha de lo sha de ni ne twa ja le a lou ya de kha ma le a di a lou twet phaya ko set pi lo sha ma di a lou ma phaya ga be a tan ta di jorou ko ni ma au twa si de le di a lou ma ba lo na long da ne twa si de le အဲ့တော့ကိုစောကြီးသွားပြီးတို့မွေအင်ရှင်တွေမထားခင်မှာအစောကြီးတို့ထားခိုင်းလို့မဟုတ်ဘဲနဲ့ကိုရဲ့အလုပ်အလုပ်ငန်းတွေကိုရဲ့အင်ရှင်တွေအတွက်စုတောင်းကောင်းကြီးပေးတယ်လို့မတရားရှိတယ်။ဒီအလုပ်ကိုမိယုံလေးပဲဖတ်တီဖတ်တီနဲ့ပြေးပြီးတော့မှမိတမီနဲ့ပဲနေတဲ့ယုံတဲ့တယ်ဆိုရင်ဒီနေ့ကြောင်းလဲပါ။အာမင်။ဒီဟာတင်းရဲ့တက်တာမှာဘုရားခင်ပေးထားတဲ့အရာတွေကိုတင်ညှော်လင့်စွာနဲ့တင်
ဒီကနေ့ကျွန်တော်တို့ဘုရားရှင်ကိုကြားပြီးနေတာဖြစ်တယ်ဟာလေလုယာအဲဒီရောမှာစံစာပတ်နေတာကအလုတ်ချင်းကျင်ပါဘောနော်နေ့လေစာစားလိုက်ချင်းတော့မင်းနဲ့စိုးရင်အမေညနေမပြန်ခင်မှာဘုရားနဲ့အချင်းယူချင်းဟာထိုးနေရာမှာဘုရားကိုနေရာပေးနေတာဖြစ်တယ်အဲ့တော့ဒီနေ့ယောဟန်နေထောင်းနိုင်ထိုးတာနဲ့တိနဲ့ပြန်ဖို့အရင်မကြိုးစားနဲ့ဘူးလူတွေနည်းနည်းလူချင်းတိတ်တဲ့ခါဆုတောင်းဖို့လည်းအချိန်ပေးပ
အချိန်တန်တဲ့အခါကျချင်းချင်းလာလို့လာပါဖြစ်တယ်။ကျွန်တော်ဘယ်ကမ္ဘာကြီးမှာပဲလို့တော့နောက်ပိုင်းကျရင်နည်းနည်းအကြောင်းမျိုးကြောင့်စိုက်ကိုရင်တွားရတာမျိုးရှိလာလို့တော့ဘယ်မှာလဲရုံးလို့လာနေတဲ့တွားရင်ရုံးရင်စွဲကိုကျွန်တော်ကောင်းကြီးပြည်တယ်ကိုတော့ဒီလုတ်ကိုတော့ပေးတာဖြစ်တယ်။အာမင်။ဒီလုတ်ကိုကိုတော့ပေးတာဖြစ်တယ်။ကိုတော့ရဲ့ပေးတဲ့ကောင်းကြီးမြင်လာဝမ်းနဲ့ချင်းနဲ့မ
ไอ้มาลุลุเนี่ยญีมะเนี่ยตะมี้เนี่ยบะดูว่าไม่รู้ไงไอ้อ่ะถ่าละเนี่ยซ้อยิ้งถ่าพี่แล้วมาตีนจินเลยเนี่ยนี้โบจองตะมี้ซาคันตีนเนี่ยเนาะตะทีโหโหตรุมโนขึ้นมาตีตีไอ้มาสุตองชิมโหลุจิบาทุจ้าละมาผิดจ้าละดูเจอตรงเนี้ยอ่ะเจอตรงดุขะยอมมาพระโหชาเลยทุกข์ยาละในคาจารอสินดีละในคาจารอพระโหเนี่ยไม่ใช่ค่ะพระขิงโหอลุตีเจ้าโหลโหลกว่าความเนี่ย2นาทีตะคาไปพระโหชาเลยအင်းရှင်ကလိုပါပဲဘုရားစီပြန်သွားတယ်မဟုတ်ရပဲဘုရားခင်ကိုအမြဲတမ်းနေရာပြီးဖို့ချက်ရှိပါလိမ့်ပါစေအာမင်ဒီလိုဆုံးမလို့မိသားစုကတော့ပထမအကျွေးတင်ခဲ့ပြီးပြီဒါပေမဲ့တို့ကအဲ့ဒါနဲ့လည်းမနစ်မုန်းပဲတို့တက်တော့ပြန်လဲတဲ့မဲ့လာတော့ကျွန်တော်တွေ့ရတယ်အာမင်သူက single let us be together seek the lord not only when you are in need also after your need is met ဒီအလိုချက်ပြည့်စုံပြီးတဲ့ခါမှာလည်းဘုရားခင်စီကိုပြန်သွားဖို့မလိပါနဲ့ဘုရားခင်စီကိုပြန်သွားဖို့ရတယ်မမေ့ပါနဲ့အာမင်ဒီနေ့ဘယ်နှယောက်ကအလုံးရလို့ကျွန်တော်တို့တခုမှားပါရှိသေးတယ်ကျေးဇူးတော်ချီးမွမ်းတဲ့ခါမှာအစားတောက်တွေကျွန်တော်တို့ယူဆောင်လာတယ်ဘုရားခင်ကိုကျေးဇူးတင်တော်ဖြင့်ကျွန်တော်တို့အသင်းတော်ကိုချစ်တော်ဖြင့်ပုံစံထဲမှာကျေးဇူးတော်ချီးမွမ်းကြတယ်ဒါပေမဲ့မတိလိုက်တဲ့အချိန်မှာကျွန်တော်တို့ကနေအလုံးရတာဘာနဲ့ချီးမွမ်းမှာလဲမဟုတ်ရင်ပဲကျွန်တော်တို့အစားတောက်ကိုပဲကျွန်တော်တို့ဦးစားပေးတတ်ကြတယ်မစားနဲ့မတောင်းနဲ့လို့ပြောတာမဟုတ်ပဲနဲ့ပုံစံမှာစားတောက်ယူလာနဲ့ပြောတာမဟုတ်ပဲနဲ့ကျွန်တော်တို့စစ်မှန်တော့ကျေးဇူးတော်ချီးမွမ်းတော်ကျွန်တော်ဖြစ်ဖို့တင်ကြည့်ချင်တယ်အာမင်အာမင်ဒါကြောင့်ဒီနေ့ရစားပြီးတော့မှာကျွန်တော်တို့အလုံးရတဲ့ခါမှာနော်လာစားတိုးတဲ့ခါမှာနော်ကျွန်တော်တို့company တည်ရတဲ့ခါမှာအလုပ်တည်ရတဲ့ခါမှာတရားရည်စီကိုတကယ်နှလုံးသားပြောင်းနဲ့ပြန်သွားဖို့ရတဲ့ဖြစ်ရှင်ကောင်းကြီးပါပါစေ။ထိုကဲ့သို့သွားနိုင်တဲ့ခါမှာကျွန်တော်တို့ဒီဘုရားခင်ရဲ့ထိုနှုတ်ထိုသူ့မှာသွားမယ်နဲ့တွေ့လို့စီစဉ်မယ်ဆိုရင်ဘာတွေထပ်မအောင်လဲကျွန်တော်မသိနိုင်ဘူး။ဒါနဲ့ဘုရားရဲ့လူကပြောလဲဆိုတော့ထိုစီကိုသွားရင်ရောင်းပြီးနေကြွေးကိုဆက်တော့ဆက်ဖက်မယ်အငယ်ခုနှစ်ကိုကျင်းသောစီကိုအမိပြု၍တင်နဲ့တင်ပါတော့ဒီပါတော့လေအသက်မွေးကြတော့ hallelujah oh professional စီးပွားရေးတခုရရှိလာတာဖြစ်တယ်ဒါကြောင့်အကျွေးကနေလွတ်ယုံမခဘူးသူတို့ကစီးပွားရေးလုပ်ငန်းရှင်ဖြစ်လာတယ်သူ့အမေက CEO ဖြစ်လာတယ်ဒါနဲ့ပါတယောက်က MD တယောက်က project director hallelujah amen အခုခင်လို့လည်းကျွန်တော်ညီညွတ်ပြီးတော့ပြောနေတာဖြစ်တယ်သူတို့ခင်မှာတော့ဘယ်လိုခေါ်ရရှိတယ်မသိဘူးတေချာတာကတော့သူတို့အတွက်စီးပွားရေးလုပ်ငန်းရှိလာတာကိုတွေ့ရတယ်ဒီနေ့တင်စီပွားရေးလုပ်ငန်းရဖို့ရအတွက်အကျွေးယူပြီးဗန်ချင်းဝင်ယူပြီးဟောသူများတွေနဲ့ပေါင်းပြီးမှသူများတွေရဲ့ကက်ပီတယ်ရှိမှမဟုတ်ပဲနဲ့တင်ကိုတိုင်ထဲမှာပါရှိတယ်။တင်ထဲမှာရှိတဲ့ဘုရားခင်နာမတော်ဘုရားယေရှုနာမဖြစ်ပေါ်ပေတရုနဲ့ယောဟန်ကတင်တဲ့ကောင်မှရှိတဲ့အမိဝမ်းနဲ့ချိန်မဆွမ်းတဲ့သူကိုတွေ့တဲ့အချိန်မှာသူတို့ကပြောတယ်ငါတို့မှာရှင်ရရှိဘူးငွေမရှိဘူးဒါပေမဲ့ရှိတဲ့ယေရှုနာမ၌ထား၍လမ်းလောက်လို့ပြောတဲ့အခါမှာထိုခနာချင်းမှာထိုသူဒီခြေဖမျက်စိစွမ်းအားရှိပြီးတော့မှဒါရဲ့ကရဲ့ခုံရဲ့ပိမှန်တော်တွေကိုဝင်သွားတယ်အာမင်အဲ့ဒါဒီနေ့တင်မှာရှင်ငွေရှိရှင်မှရှိမှာပါနော်တင်မှာယာထူးရှိရှင်မှရှိမှာပါဒါပေမဲ့တင်မှာပါရှိတယ်ဟာလေလုယာအဲ့ကျွန်တော်စိတ်မဆင်းနဲ့နှစ်ချက်နဲ့ကျွန်တော်ဆုတောင်းတာပထမချက်တင့်မှာအရာခတ်သိန်းကိုပိုင်တာအောင်ဆုံးပြီးတင့်အပြစ်ကြွေးကိုဆက်ပေးတဲ့ယေရှုတင့်နှလုံးသားထဲမှာတင့်ရဲ့စိတ်ဝိညာဉ်ထဲမှာမရှိသေးဘူးဆိုဒီနေ့ဖိတ်ခေါ်လို့ရတယ်။အာမင်။ယေရှုကိုတင့်ရဲ့တက်တာထဲမှာယေရှုကျွန်တော်ရဲ့သခင်ဖြစ်နေရာယူပါလို့တင့်ပုံစိုးခြင်းကိုဝန်ခံလိုက်တာနဲ့အတိုင်းနဲ့တည်းယေရှုကတင့်ထဲကနေတက်ရှင်ပြီးတော့မဖြစ်နိုင်တဲ့နေရာတွေကတော့ဖြစ်စေတာမှဖြစ်တယ်။ဒါကြောင့်ယေရှုရှိဖို့ယေကြည်ပဲ။မရှိမဖြစ်ယေရှုဖြစ်တယ်ဟာလေလုယာတကယ်မရှိယေရှုကအရာကတဲ့ကိုတတ်ဆွမ်းနိုင်တဲ့ဘုရားဖြစ်တယ်မဖြစ်နိုင်တော့ဘူးလို့လူတွေပြောတဲ့အချိန်မှာယေရှုရှိရင်အားလုံးစစ်ပြေပါတယ်ဟာလေလုယာသူတရားချက်ကတော့အကျွေးအမိရှိနေတဲ့ကျွေးမိရှိနေတဲ့လူတွေရှိရင်မဆက်ပါနဲ့ဒီနေ့တောင်းချင်လို့ကျွန်တော်ချိန်မှာဖြစ်တယ်ဒါကြောင့်ခုချိန်မှာခဏတော့ထိုင်နေတဲ့အချိန်မှာအားလုံးမျက်စိမိတ်ကောင်းလို့နေတဲ့အချိန်ကျွန်တော်ဖိတ်ခေါ်ချင်တယ်တင်းငငယ်တဲ့ခရိယာဖြစ်ချင်ဖြစ်တယ်ငင်းငင်းရဲအခိုင်အောင်သွားရင်သွားမယ်။ဒါမို့တင်းရဲ့ချစ်သူတင်းရဲ့တင်းနဲ့တင်းရဲ့အင်ချောင်ဖက်ကခရိယံချစ်လို့တင်းခဲချောင်ပြောက်လာတာဖြစ်ကောင်းဖြစ်နေတယ်။တင်းတခါမှမကြားဘူးပြင်မဲ့ခရစ်တော်ကတင်းအတွက်လဝါကားရံမှာအတည်ခံခဲ့တယ်။တင်းအပြစ်ကြွေးကိုဆက်ပေးခဲ့တယ်။ထိုအရာကိုယနေ့ကျွန်တော်သတင်းကောင်းပြောချင်ပါတယ်။ထိုအရာလေးကိုတင်းက acknowledge လုပ်ပြီးတင်းနှလုံးသားကယုံကြည်ပြီးနှုတ်ကပ်ရဝန်ခံရင်ယနေ့ကယ်တင်ခြင်းလို့ရောက်တယ်။ထိုကဲ့သို့ဝန်ခံခြင်းလည်းဆိုရင်ရှိတဲ့နေရာကနေညာဘက်လက်ကိုမြောက်ပေးပါတခင်ယေရှုကိုကျွန်တော်ရဲ့တက်တခင်ကယ်တင်ရှင်ဘုရားဖြစ်ယုံကြည်ခြင်းပါလေရှိတယ်တယောက်နှစ်ယောက်သုံးယောက်လေးယောက်ယေရှုတင်တဲ့ဘုရားပါလေရှိတယ်မြင့်မြင့်လေးညောင်းပေးပါယေရှုတင်တယ်တင်တဲ့သူအားလုံးကမျက်စိမိတ်ကောင်းကောင်းနေချိန်မှာလက်မြောက်ထားတဲ့သူတွေပဲခဏမတည့်ရပြီပေါ့ရှိ ው ထွက်လာစရာမလိုမိတ်ဆွေတင်ရှိတဲ့နေရာလေးပဲမတည့်ရပါယေရှုကတော့ကျွန်တော်နဲ့မိတ်ဆွေအတွက်ဂေါလာဂေါသတောင်ကုန်းကိုခေါ်တဲ့ဦးကောင်းကွန်ရက်လို့ပြောတဲ့ကောင်းကောင်းကမြို့ပြင်မှာအဝိချင်းစီနဲ့ချိတ်ဆွဲချင်းခံပြီးတက်တိုင်ပေါ်မှာအတိတ်တချင်းကိုခံခဲ့တယ်တင်ကယခုမတည့်ရရုံပဲလိုအပ်တယ်အစ်ကိုတောင်းဆိုထားတယ်မဆက်ပါနဲ့ရှိတဲ့နေရာမှာမတည့်ရပါ
ကျွန်တော်တို့ကယေရှုခရစ်လက်ဆိုစီခြင်းနဲ့ဘတ်တရားတည်တဲ့သူတွေအားလုံးအဓိကကျန်တဲ့သူတွေလည်းအသက်သာပြန်လဲယေရှုကိုဖိတ်ခေါ်တော်ဖြင့်နေရာပြီးတော်ဖြင့်လက်ဆိုပေးပါယေရှုခရစ်ကျွန်တော်ပြစ်တာဖြစ်ပါ၏အပြည့်အခါပင်ခြင်းဖြစ်တော်ကြောင့်ကျွန်တော်ဒီနေရာမှာဖြစ်ပါ၏ဘုရားတော်လည်းသခင်ယေရှုကကျွန်တော်ကိုစားဘဝကားတိုင်းတွင်သင်္ခါခဲ့တော်ကြောင့်ယေရှုတည်ပါ၏ ကျွန်တော်၏နှလုံးသားထဲ၌ခရစ်ယေရှုဘုရားကိုကျွန်တော်၏အသက်သခင်ကယ်တင်ရှင်ဖခင်ခြင်းဖိတ်ခေါ်ပို့ပွဲပါ၏။နေရာ၏အဆိုးတော်မှာကျွန်တော်၏အညီကိုကောင်းကင်သာဖတ်သက်ဆောင်ရန်ယခုရည်ပင်ပေးတော်မူပါ။ယေရှုဘုရားကိုကျွန်တော်၏အသက်တာလုံးကျွန်တော်၏အသက်သခင်ကယ်တင်ရှင်ဖခင်ခြင်းပို့ပွဲပါမည်ဟု สาลีตุบาอีเยชูนามานายสุตองบาอีอาเมนเลโบดีดาชูมายาอาเมนเลโบดีดาชูมายาเนมองเดมาโกโรชีเมียวเกซอจโนบวาตองยาบาโกโรเจซูเยตัมซอมบูเกซอจโนบวาตองยา